မင်္ဂလာပါခင်ဗျာ2020ပြည်နှစ်ဖေဖော်ဝါရီလ10ရက်နေ့တွင်မိုးလေဝသနဲ့ဇလဗေဒသတင်းမျိုးကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒမြို့ချုပ်မှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ညပူချင်းချင်းနေမြတ်မှာနေပြည်တော်ကြားပြည်နယ်၊ကယံပြည်နယ်နဲ့မွန်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းတို့ထက်20ဒီဂရီစင်တီဂရိတ်ရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းနဲ့ပဲခူးတဲ့ဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းတို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းတို့ထက်5ဒီဂရီစင်တီဂရိတ်မှ6ဒီဂရီစင်တီဂရိတ်အထိပိုခဲ့ပြီးကြံတန်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းကန့်သာရှိခဲ့ပါတယ်မြို့လိုက်ထူခြားတဲ့ညပူချင်းချင်းနေမြောက်မှာဟေးဟိုးမြို့မှာ4ဒီဂရီစင်တီဂရိတ်မန္တလေးမြို့အာခါမြို့ဖလန်းမြို့နဲ့တိရိမြို့တို့မှာ6ဒီဂရီစင်တီဂရိတ်စီရိုဖြစ်ကြပါရယ်မသားခွေရာမိုးအချိန်များတော့ရေကြီးနာမြို့ရန်ကလောက်နဲ့ပုံမလဲမြို့တို့မှာသူများသမားတိချောက်လဲမစီဦးတောင်မြို့မိုးကောင်းမြို့နဲ့တိရိမြို့တို့မှာသူများသမားတင့်နှစ်လဲမစီနဲ့မုံညံမြို့ခန်းနီးမြို့နဲ့တမူးမြို့တို့မှာသူများသမားသူများရှိလဲမစီရိုဖြစ်ကြပါရယ်ဒီကနေ့နဲ့လေတနားခွေချင်းမိုးလေဝသကြိုးတို့မှာဖမ်းဝင်ရရှိတဲ့ပုံရကပလီပန်လီရဲ့ဘင်္ဂလားပင်လယ်ကိုတော့မှတင်းအနှင်းငယ်ဖြစ်ထွက်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့ရှေ့ဘက်ဒေသတွေမှာတင်းတက်တဲ့ဖြစ်ထွက်နေပြီးကျန်ဒေသတွေမှာတင်းအနှင်းငယ်ဖြစ်ထွက်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မကြီးပေါ်မှာလာတဲ့လေပြင်းများပုံနဲ့ဟာမြန်မာနိုင်ငံရှေ့ဘက်နဲ့တောင်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။ခုဆက်လက်ပြီးဘင်္ဂလားပင်လယ်ကိုအခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်ကိုအခြေအနေကတော့ကပလီပင်လယ်ရဲ့ဘင်္ဂလားပင်လယ်ကိုတော့မှတင်းအနှင်းငယ်ဖြစ်ထွက်နေပါတယ်။မြမပင်လယ်မြမလှိုင်းအနှင်းငယ်မှာအတန်တန်ရှိပါမယ်။လှိုင်းမြမမြမကဲနဲ့တချုံနဲ့ကျန်းလုံးပင်လယ်မြေတို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်နေတဲ့ဒီခမန်းချက်များနေတော့စကရဲတာကြီးထောက်ပိုင်းနဲ့ကရှမ်းပြည်နယ်တို့မှာနေရာကျကျနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထရှုံရွာပြီးချင်းပြည်နယ်စကရဲဒါကြီးအောက်ပိုင်းမန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတဲ့ဒေသကြီးအေရောင်တဲ့ဒေသကြီးရောင်တဲ့ဒေသကြီးဝွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာတင်းသက်တန်ဖြစ်တော်ကရခိုင်ပြည်နယ်မကွေးတဲ့ဒေသကြီးနေပြည်တော်နဲ့ကယံပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်ခုဆက်လက်ပြီးအနေဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာနေပြည်တော်နဲ့အနီးတော်အတွက်မနေ့ပြန်တဲ့အထိခမ်းမချမအများအပြားဖြင့်တာယာပြီး
Ninsong Bushima, Singa degree Sanigri, Masiko degree Parashi Namare Yang Mune, Nidwai Due, Manepianeti, Kamajama, Dain Tade, Pidobi, Ninsong Bushima, Nase degree Sanigri, Chausishi degree Parashi Namare Mandili Mune, Nidwai Due, Manepianeti, Kamajamale, Dain Tade, Pidobi, Ninsong Bushima, Singa degree Sanigri, Masiko degree Parashi Namare နောက်နေ့အတွက်ခမချက်နေတာတော့တပြေလုံးမှာအများအပြားတာယာပါမယ်ယင်းနှစ်မြင့်ခြေနေတဲ့ရင်အရောင်တွေမြိတ်ဟာဒီဂရီမြန်မာစံနှုန်းချင်း29ကိုအကျင့်တန်းခေါ်ရှယ်ရမန္တလေးမြို့မှာ360စင်တီမီတာသို့ရောက်ရှိနေပြီဆိုပါမြိတ်ဟာလာမည့်ဖေဖော်ဝါရီလဒုတိယဆယ်ပတ်အတွင်းရံမြို့ရဲ့ယင်းနှစ်သတိပေးမဲ့360စင်တီမီတာအောက်မှာဆက်လက်တည်ရှိနေမှာလေခင်ဗျာ